တင့်သူများနှစ်ခုနဲ့ဆက်ဆွင့်ရေးဒုတိယလိုင်း104ရက်ရှိလာပါပြီ။ဒီဘောမျိုးကခလာရ23မှာတိုက်ပွဲဆက်လက်ပြင်းထန်နေတယ်လို့ PSLF DNL တမ်းမျိုးသားလူမျိုးဤတက်မတော်ကသတင်းထုတ်ပြန်ပါတယ်။အောက်တိုဘာ6ရက်မနေ့9နိုင်ကမှာတိုက်ပွဲဆက်ဖြစ်ပြီးစစ်ကောင်စီကဝိုက်ထွက်လေရင်နဲ့လက်နက်ခဲယံ12ထုပ်ကို9ကြိမ်ခွဲပြီးချသွားတာတွေ့ရတယ်လို့ဆိုပါတယ်။အောက်တိုဘာ5ရက်ကလည်းမနေ့9နိုင်မှာတိုက်ပွဲဖြစ်ပြီးစစ်ကောင်စီ Jet Fighter က9ကြိမ်ဘုံကျဲသွားတယ်လို့ဆိုပါလေ။ဒါအပြင်တိုက်ပွဲပြင်းထန်နေတဲ့နောင်ချုံမြို့နယ်ကအမှတ်354အမြောက်တပ်တပ်စခန်းကိုလည်း Y-12 က9ကြိမ်လာပြီးဘုံ59လုံးကျဲသွားပြီးအစိမ့်ဝေးဘုံတွေလည်းပါဝင်တယ်လို့ဖော်ပြထားပါလေ။တောင်ခမ်းရွာမှာရှိတဲ့စစ်ကောင်စီတပ်902စခန်းနေရာကိုလည်းထောက်ပံ့ပို့ဆောင်ရေးယင် Y8 နဲ့9ကြိမ်လက်နက်ခဲယံအထုပ်60ချပေးသွားတာတွေ့ရတယ်လို့ဆိုပါတယ်။ရက်ဆောင်မြို့နယ်ကြောက်ကူဘက်ကနေနောင်ချုံမြို့နယ်အဲဒဲကိုစစ်အင်အားပြန်ဖြည့်ဖို့စစ်ကောင်စီဘက်ကကြိုးပမ်းနေတဲ့အတွက်တိုက်ပွဲပိုပြင်းထန်လာနိုင်တယ်လို့ဖော်ပြထားပါတယ်။ဒီဘောမျိုးကိုစစ်ကောင်စီကပေါင်900ဘုံပါဝင်ဘုံကားလုံးကျဲချတဲ့အတွက်အရသာတူးသေဆုံးကလေးနှုတ်ပါဝင်၈ဦးဒဏ်ရာရတယ်လို့ TNL ကသတင်းထုတ်ပြန်ပါလေ။အောက်တိုဘာ5ရက်ည9နာရီခန့်မှာတီဘောမြို့ဇတ်စုရက်ကွက်ရဲစခန်းအနီးဘုံနှလုံးအနော်ရက်ကွက်စံပြမုတ်ဆိုင်အနီးတစ်လုံးနဲ့တောင်မြို့ရက်ကွက်လယ်ကွက်အနီးတစ်လုံးကြားရောက်ပောက်ကွဲပြီးခုလိုသေဆုံးဒဏ်ရာရကြတာလို့ဆိုပါလေ။ဒါပြင်နတ်လန်ခြေဆိုင်စစ်ကောင်စီတပ်ကလက်နက်ကြီးနဲ့ပစ်တဲ့အတွက်လွယ်ချိုင်းကြီးပါနဲ့အီရှာဝတ်တိုးဂိတ်နီကြားရောက်ပောက်ကွဲပြီးအရသာတချို့ဒဏ်ရာရတယ်လို့ဖော်ပြထားပါတယ် MNDA ကိုကန်တပ်ကထိချုပ်ထားတဲ့လာရှိုးမြို့ကိုစစ်ကောင်စီကနေ့စဉ်ဘုံကျဲနေပြီးအောက်တိုဘာ6ရက်နေ့လယ်တနင်္ဂနွေခန့်မှာရက်ွက်9မှာရှိတဲ့အထက်မှအဖုံးကြီးကျောင်းအနီးအရသာတူးဒဏ်ရာရပြီးနေအိမ်တွေပျက်စီးတယ်လို့MNDAA ကသတင်းထုတ်ပြန်ပါတယ်ဒီရင်နေတွေကညဘက်မှာတိုက်ခိုက်လေရှိတဲ့စစ်ကောင်စီကခုတော့နေကင်းဘက်မှာပါအရက်သားနေရာတွေကိုအတိအလင်းတိုက်ခိုက်လာပြီးစစ်ဘက်နဲ့လုံးဝမသက်ဆိုင်တဲ့အရက်ဖက်နေရာတွေဖုံးကြီးကျောင်းတွေကိုတိုက်ခိုက်လာနေတာဟာစစ်ရာဇဝတ်မှုကိုကျူးလွန်နေတာပဲလို့ MNDAA ကြေညာချက်မှာဖော်ပြထားပါတယ်မကွေးတိုင်းရောနယ်မှာရှိတဲ့ထီလင်းမြို့နယ်နဲ့ကြောက်တူမြို့နယ်ကရွာတွေကိုစစ်ကောင်စီတပ်ကလေကြောင်းကနေဘုံကျဲတက်ခိုက်နေပြီးလက်နက်ကြီးတွေနဲ့ပစ်နေတာကြောင့်အရသာ9ဦးသေဆုံးပြီး14ဦးတည်းမနဲ့ဒဏ်ရာရတယ်လို့မင်းတပ်ပို့စ်ကဖော်ပြပါတယ်အောက်တိုဘာ5ရက်မှာထီလင်းမြို့နယ်ကျင်းမြောက်ကြီးပါဘုံကျဲခံရပြီးအမျိုးသား4ဦးနဲ့အမျိုးသမီး2ဦးသေဆုံးပါတယ်ကြောက်တူမြို့နယ်ပန်းဆန်ကြီးရွာမှာလဲကြောက်ထုအမြောက်တပ်ကလက်နက်ကြီးနဲ့ပစ်ခတ်တဲ့အတွက်အမျိုးသမီး2ဦးသေဆုံးပြီး14ဦးဒဏ်ရာရတယ်လို့ဖော်ပြထားပါတယ်မကွေးတိုင်းပေါ့မြုံနယ်ရွှေဘုံသားပြူစောတိစခန်းကိုဒေသခံတော်လိုင်းတပ်တွေကဝင်ရောက်တိုက်ခတ်ရမှာစစ်ကောင်စီတပ်ဘက်က2ဦးသေဆုံးပြီး4ဦးကိုလက်ရဖမ်းမိတယ်လက်နက်ငယ်တစ်လက်ရရှိတယ်လို့ပေါ့မြို့နယ်မြောက်ပိုင်းကြီးလက်ဒေသပျောက်ကြားတပ်ဖွဲ့ကသတင်းထုတ်ပြန်ပါလေ။အောက်တိုဘာ5ရက်မနေ့9နိုင်ခွဲလောက်မှာစီးနင်းတိုက်ခတ်တာဖြစ်ပြီးကင်းစခန်းတွေကိုသိမ်းပိုက်နေစဉ်9နိုင်ချက်မှာစစ်ကောင်စီလင်းကဘုံလာကျွေးတဲ့အတွက်ပြန်လည်ဆုတ်ခွာခဲ့ရတယ်လို့ဆိုပါတယ်။တနင်္ဂနွေတိုက်ပွဲတွင်စစ်ကောင်စီတပ်သား2ဦးသေဆုံးစစ်သား2ဦးနဲ့ပြူစောတိ3ဦးကိုလက်ရဖမ်းမိ MA တနက်တလက်သိရှိရမိတယ်လို့ဖော်ပြထားပါလေဒီစစ်စင်ကြီးကိုပေါ့နဲ့မြိုင်တပ်ပေါင်းစုပခုတ်ကူခရိုင်တိုင်ရင်းတွေပေါ့မြို့နယ်မြောက်ပိုင်းတော်လိုင်းတပ်ဦး NPRF နဲ့မဟာမိတ်တွေပူးပေါင်းဆောင်ရွက်တာလို့ဖော်ပြထားပါလေပခုတ်တိုင်းအုပ်ဖုံမြို့နယ်ဂမုံရေလောင်တမန်ကိုတက်လာတဲ့စစ်ကောင်စီစစ်ကြောင်းရှေ့ပြေးအဖွဲ့ကိုဒေသခံတော်လိုင်းတပ်တွေကကြားပြတ်တက်ခဲ့တဲ့အတွက်စစ်သား4ဦးသေဆုံး3ဦးဒဏ်ရာရတယ်လို့တာယာဝတီခရိုင်တပ်ရင်း3832ကသတင်းထုတ်ပြန်ပါတယ်အော်တိုဘာလီရဲ့မနေ့9နိုင်ငံမှာ
ဝိုင်းကျေးရွာရဲစခန်းဘက်ကနေဂမုံရေလောင်တမန်ဘက်ကိုတက်လာတဲ့12ဦးပါစစ်ကြောင်းရှိပြီးအဖွဲ့ကိုမိုင်းဆွဲတိုက်ခိုက်တာလို့ဆိုပါတယ်။အောက်တိုဘာ3ရက်မှာလေဂမုံရေလောင်တမန်မှာတိုက်ပွဲဖြစ်ပြီးစစ်ကောင်စီဘက်က12ဦးသေဆုံး14ဦးဒဏ်ရာရက60မီလီမီတာစိမ်ပြောင်းပါဝင်လက်နက်မျိုးစုံ4လက်သိမ်းဆည်းရမိပြီးဖြစ်တယ်လို့ဖော်ပြထားပါတယ်ခင်ဗျာ။